ထိုင်းနိုင်ငံအနောက်မြောက်ပိုင်းကချနာဝူရီခရိုင်ထဲမှာထိုင်းဗီဇာတစ်စိတ်သုံးအတုထူပြီးမြန်မာတွေခေါ်ဆောင်လာတဲ့ဂိုင်းကိုတာဝန်ရှိသူတွေကဖမ်းဆီးခဲ့တယ်လို့77 Joro ထိုင်းသတင်းဌာနမှာဖော်ပြပါတယ်။မြန်မာနိုင်ငံကလက်မှတ်ပေါ်မှာထိုင်းနိုင်ငံဝင်ခွင့်ဗီဇာအတုထူပြီးဘန်ကောက်ကိုတရားမဝင်အလုပ်သမားတွေပို့ဆောင်နေတဲ့ဂိုင်းကိုဖမ်းဆီးနှိမ်နင်းလိုက်တဲ့အကြောင်းထိုင်းလာဝကဒူရဲမှုချုပ်ဆူချာချီဟက်ဖန်ကပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ကကချနာပူရီခရိုင်လာဝကရုံးရှိသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။အဲ့ဒီမတိုင်ခင်ပြီးခဲ့တဲ့လကကချနာပူရီခရိုင်ထဲမှာထိုင်းဗီဇာတုံးအတူထူထားတဲ့မြန်မာနိုင်ငံကူးလက်မှတ်တွေနဲ့အတူအသက်22 ဆနှစ်အရွယ်စိုးမိုးစော်နဲ့အပေါင်းအပါ9ဦးကိုဖမ်းဆီးရမိပြီးတဲ့နောက်ပိုင်းဂွင်းဆက်တွေလိုက်လံစုံစမ်းစစ်ဆေးတဲ့အခါမှာပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့ကဗီဇာတုံးအတူထူရမှာပါဝင်ပတ်သက်တဲ့သူမြန်မာနိုင်ငံသားအသက် 35 နှစ်အရွယ်နိုင်အပ်နဲ့မင်းမြတ်နိုင်တို့ကိုခရိုင်တရားရုံးအမိန့်နဲ့ထပ်မံဖမ်းဆီးနိုင်ခဲ့တယ်လို့ဆိုပါတယ်။သူတို့စီကနေမြန်မာနဲ့ကမ္ဘောဒီးယားနိုင်ငံကူးလက်မှတ်ပေါင်း15အုပ်ကိုလည်းတင်စီရမိပြီးထိုင်းဗီဇာတစ်စိတ်သုံးအထုကတစ်ကြိမ်ကိုဘတ်2000ရတယ်လို့လည်းဝန်ခံသွားပါတယ်ခင်ဗျာ။